မျိုးပါနေတယ်ဟုတ်သလားလူဘဝစားခဲ့ပြီနော်ဒီသေးချာပြန်နှထောင်တော့လူဘဝစားခဲ့ပြီအတိတ်တန္တရာတခွင်ကအဝိဇ္ဇာဦးစီးပြီးတော့ပြုခဲ့တဲ့ကုသိုလ်ကံပေါင်းအကုသိုလ်ကံပေါင်းမြောင်များစွာရှိတဲ့အ ਨੇ တခုသောမဟာကုသိုလ်ကံသင်္ခါရကြောင့်လူဘဝပရိသန်တွေဝိညာဉ်ရတယ်မို့လားအဲ့ဒီပရိသန်တွေဝိညာဉ်ရတယ်ဆိုရင်ပဲသူတယောက်တည်းမနေဘူးဘသူပါလာလဲစေတသိက်ဆိုတဲ့နန္တရာပရိသန်တွေကိုဖြစ်စေတဲ့ကံကြောင့်ပေါ်လာတဲ့ပရိသန်တွေကမ္မဇယုတ်ဘာယုတ်အဲ့ဒါဝိညာဏပစ္စယနာမရူပံပရိသန်နေဝิญဉ္စိုတဲ့အကြောင်းကြောင့်စေတသိက်ဆိုတဲ့နန္တရာရဲ့ပရိသန်နေကမ္မဇာယုတ်ရဲ့ပေါ်လာတယ်တကယ်တော့တပြိုင်နဲ့ပေါ်တာဟုတ်သလားသင်္ခါရဆိုတဲ့ကံကြောင့်ပရိသန်နေကမ္မဇာယုတ်ရဲ့စေတသိက်ဆိုတဲ့နံရဲ့ပရိသန်နေကမ္မဇာယုတ်ရဲ့၃မျိုးတပြိုင်နဲ့ပေါ်တယ်ဘယ်လိုပေါ်တပြိုင်တည်းပေါ်လာတယ်နော်။ဘာနဲ့တူလဲဆိုလို့ရှိရင်မင်းကပြောတယ်။မီးတောက်နဲ့အလင်းရောင်။မီးချစ်လို့မီးတောက်တောက်တယ်ဆိုရင်ဘယ်သူပါပါလား။တပြိုင်တည်းပါလာတယ်လို့ထင်ရပေမဲ့မီးတောက်မရှိရင်အလင်းရောင်ဆိုတာပေါ်မလာဘူးဟုတ်လား။ပရိသန်နေဝิญဉ်နဲ့စေတသိက်ဆိုတဲ့နာယုတ်ရဲ့ပရိသန်နေကမ္မဇာယုတ်ရဲ့တပြိုင်တည်းပေါ်တယ်လို့ဆိုပေမဲ့ပရိသန်နဲ့ဝิญဉ္စမရှိရင်နာယုတ်ဆိုတာပါအောင်မလားပါပါဘာကြောင့်ဝิญညာဏပစ္စယနာမရူပံဝิญညာဏပစ္စယပရိသန်နဲ့ဝิญဉ္စဆိုတဲ့အကြောင်းကြောင့်နာမရူပံစေတသိက်ဆိုတဲ့နန္တရားရဲ့ပရိသန်နဲ့ကမ္မဇာယုတ်ရဲ့ပေါ်လာတယ်လို့မှတ်မယ်ဟုတ်သလားအဲ့ဒါဘဝအစပဲပါအစအဲဘဝအစဘုံဘုံတို့စတဲ့ကြီးထွားရမှာဘူးဘဝစအမိဝဲမှာစတဲ့ကြီးထွားတော့ပထမဆုံးအဲ့ဒီပရိသန်တွေကမ္မဇာယုတ်ဆိုတဲ့ယုတ်ဒီကလလရေကြီးတဲမှာတည်နေတယ်ဗာကြီးကလလရေကြီးဆိုတာကဘုံဘုံတို့လောကဥပမာတွေပြောရင်အလွန်တရာကြီးလင်းတယ်ယနေ့မွေးပွားကာသအလွန်နူးညံ့တဲ့သိုးမွေးလေးတစ်ချောင်းကိုဆွဲနှုတ်အလွန်ကြီးတဲ့စီတဲကိုနှက်လိုက်နေပြီးတော့ဆွဲပြီးတော့ကြည့်လိုက်လို့ရှိရင်သူမိုးလေးရဲ့ထိတ်မှစီစက်ကလေးခိုးမနေဘူးလားအဲ့ဒီခိုးနေတဲ့စီစက်ပမာအလွန်တရာကြီးလင်းနေအဲ့ဒါကလလရည်ကြီးလို့ခေါ်ပါတယ်ဟုတ်သလားအဲ့ဒီကလလရည်ကြီးဆိုတဲ့ပရိသန်တွေကမ္မဇယုတ်ထဲမှာပရိသန်တွေဝิญဉ္ဇရဲ့ပြရာဖြစ်တဲ့ခရိယဝတ္ထုယုံလဲပါတယ်ဟုတ်သလားယေဘသူရဲ့မိယာပရိသန်နေဝิญဉ္စိတ်ရဲ့မိယာဖြစ်တဲ့အရိယဝတ္ထုယုံလဲပါတယ်ခန္ဓာကိုယ်ကြီးဆက်လက်ကြီးထွားစေမဲ့ကာယပတာရယုံလဲပါတယ်ယောက်ျားမိန်းမဖွဲချပေးတဲ့ဘာဝယုံလဲပါတယ်ယုတ်ဘယ်နှမျိုးယုတ်၃မျိုးပရိသန်နေကမ္မဇယုတ်ဘယ်နှမျိုး၃မျိုးဘယ်ထဲမှာပါနေတာကလလရည်ကြီးတဲမှာပါနေတာဟုတ်ပလားဘယ်တဲမှာကလလရည်ကြီးတဲမှာဟုတ်သလားဟဲ့ဒီပရိသန်နဲ့ဝิญဉ္စဆိုတဲ့စိတ်ကလေးရဲ့မိခိုရာဖြစ်တဲ့ခရိယဝိမှုယုတ်ပါတယ်ဒီနေ့ယောဂီတို့ရဲ့တန်တယ်မှာလေအာယုန်နဲ့ဓာရပေါင်းစုံမှုမရှိတဲ့အချိန်တိုင်းအချိန်တိုင်းမှာယောဂီတို့ရဲ့စိတ်ဒီခရိယဝိထုလို့ခေါ်တဲ့နှလုံးသားလေးထဲမှာတည်နေတယ်ဟုတ်ပလားအရိယဝတ္ထုလို့ခေါ်တဲ့ဗမာတိနေလေလုံသားနဲ့မာတိတဲ့ဒါကြောင့်တစ်ခါတစ်ခါလေးတောကဖြစ်စရာအကြောင်းတွေကြုံလာခဲ့ရင်ယင်ဘက်ဒီပူလို့ပူလို့လို့မပြောကြဘူးလားအဲယင်ဘက်ပူတယ်လို့ပြောတာဒီအဲ့ဒီနှလုံးသားရဲ့အလေကောင်တဲ့တယ်မှာအဲ့ဒီစိတ်ရှိမနေဘူးလားစိတ်ထဲကိုတောကတွေဒေါသတွေဝင်ရင်ယင်ဘက်ဒီပူမလာဘူးလားဒါကြောင့်ဘုန်းဘုန်းတို့ပြောကျင်တာကယောဂီတို့ကိုစကားတခုရှိတယ်စိတ်တံဂူဟာတယံတဲ့စိတ်တံယောဂီတို့ရဲ့စိတ်ဒီဂူဟာတယံနှလုံးသားရဲ့အလေကောင်မှာရှိနေတဲ့ဘုံညက်စိမြပမာဏရှိတဲ့တွင်းလေးထဲမှာခိုးနေတယ်တဲ့ဘုံညက်စိမြပမာဏရှိတဲ့အဲ့ဒီတွင်းလေးထဲမှာဘာရှိလဲဆိုရင်ခရိယဝတ္ထုယုတ်ရှိတယ်ဘာဝတ္ထုယုတ်
အခုယောဂီတို့ပြောပြထားပြီးတဲ့စီကြီးလေးထဲမှာအဲ့ဒီဟရိယဝတ္ထုတို့မပါဘူးလားပါတယ်ဘသူရဲ့မိယာစေရဲ့မိယာပရိသန်ရဲ့စိတ်ကမိယာတရားရှိရတယ်နော်ရုပ်ကိုပြီးနေရတာသူ့ပဲနေလို့မရဘူးနော်ယောဂီတို့ဘဝအစမှာပရိသန်တွေဝิญဉ်ဖြစ်တယ်မလားဝิญဉ်ဖြစ်တယ်ဆိုရင်နံဝါယောဂောတွဲပါလာတယ်တွဲမပါရင်အဲ့ဒီစိတ်ကမိယာမရှိဘူးမိယာရှိဖို့အတွက်အဲ့ဒီစီကြီးလေးထဲမှာပရိသန်တွေဝิญဉ်ရဲ့မိခိုရာဘာဝတ္ထုယုတ်ပါဟရိယဝတ္ထုယုတ်ဘာဝတ္ထုယုတ်ဟရိယဝတ္ထုယုတ်ပါတယ်နောက်တကခအဲ့စီကြီးလေးထဲမှာခန္ဓာကိုယ်ကြီးဆက်လက်ကြီးထွားစေမဲ့ကာယပတာရယုတ်ပါတယ်ဘာယုတ်ကာယပတာရဆိုတာကိုယ်အကြည့်တတ်ပေါ့ဟုတ်သလားနောက်တကယောက်ျားကိုဖြစ်စေမဲ့မိန်းမကိုဖြစ်စေမဲ့ဘာဝရုပ်ပါတယ်ရုပ်ပဲနှမျိုးဘဝအစတဲ့ကအဲ့ကလလရေကြီးထဲမှာရုပ်သုံးမျိုးပါလာတယ်ပါလာတဲ့ရုပ်သုံးမျိုးနဲ့ပတ်သက်လို့ဘုံဘုံပြောပါမယ်လောကမှာရှိနေတဲ့သက်မဲ့အရာဝတ္ထုအားလုံးရဲ့တဏ္ဍာမှာရုပ်၈ပါးရှိတယ်ဟာဒီပန်းမွင့်ဟာသက်ရှိလားသက်မဲ့လားသက်မဲ့နော်အဲ့တမဲ့အရာမှာရုပ်၈ပါးရှိတယ်။အဲ့၈ပါးသောရုပ်ဟာခွဲခြားလို့မရဘူး။ဝဏ္ဏအစင်းမရှိဘူးလား။ဘာရောင်လဲ။ကန္ဓာအနံ့ရောမရှိဘူးလား။သိပြန်ပြန်ဝေယဏရှိတယ်ဟုတ်လား။ရတာစားကြည့်ရတာရောမရှိဘူးလား။ဩဇာဒါဝစားပြီးတော့အသက်ရှင်မဲ့တတ္တဝါတွေပြီးအာဟာရရောမရှိဘူးလား။ဝဏ္ဏလို့ခေါ်တဲ့အစင်း၊ကန္နလို့ခေါ်တဲ့အနံ၊ရတာလို့ခေါ်တဲ့အရတာ၊ဩဇာလို့ခေါ်တဲ့အဟာရဘယ်နှမျိုး၄မျိုးအဲ့၄မျိုးအပြင်နဲ့ဓာတ်ကြီး၄ပါးကလည်းပါတယ်ဓာတ်ကြီး၄ပါးမပါရင်ယုတ်ကလအဖြစ်နဲ့ယက်တီလို့မရဘူးဒါကြောင့်ပထဝီအဘောဒီဇောဝါယောဆိုတဲ့ဓာတ်ကြီး၄ပါးမပါဘူးလားပါတော့ယုတ်ဘယ်နှပါးရှိနဘာနာဥပေါင်းတော့ရှစ်ခုပေါ့ဝဏ္ဏဆိုတဲ့အစင်းရဲ့ကန္ဓာဆိုတဲ့အနံ့ရဲ့ယတာဆိုတဲ့အရတာရဲ့ဩဇာဆိုတဲ့အဟာရရဲ့ပထဝီဧဇောအာဘောဝါယောဓာတ်ကြီး၄ပါးမပါဘူးလားပေါင်းတော့ရုပ်ဘယ်နှပါးရှိအဲ့ဒီ၈ပါးဟာခွဲခြားလို့မရတဲ့အတွေ့တဲ့အဝိနေဘောဂယုံ၈ပါးလို့စာလို့ခေါ်တယ်။မြမလို့ပြောရင်တခုရင်ခွဲထုတ်လို့မရဘူး။တပည့်တော်ရှင်များလက်ထက်ခံထားတဲ့ပန်းလေးတွေကအစင်းပဲလူကျင်နေ။ဉာဏ်မလူကျင်ဘူးဆိုအစင်းခွဲယူတော့လို့ရသလား။အစင်းမလူကျင်ဘူးအနံ့ပဲလူကျင်နေဆိုအနံ့ခွဲယူတော့လို့ရသလား။အဲ့လိုခွဲယူလို့မရတဲ့အတွက်ခွဲကြလို့မရတဲ့ယုံ၈မျိုးကဲပြောပြီ။စောစောကကလလရေကြီးဆိုတဲ့စီကြီးလေးလေယုံတရားပဲမို့လားသူ့မှာလည်းခွဲခြားလို့မရတဲ့ယုတ်ဗဏ္ဏမျိုးရှင်မျိုးရှင်မျိုးမို့လားဆက်လက်ပြီးတော့အသက်ရှင်မှာမို့လို့သူ့မှာအသက်ဝင်နေပြီအသက်ဝင်နေတဲ့ဇီဝိတယုတ်တစ်မျိုးထဲတော့ဗဏ္ဏမျိုးဘုံမျိုးအဲ့ဒါဘုံယုတ်ဘုံမျိုးပါတယ်ခုနကကလလရေကြီးထဲမှာလေယုတ်ဓာတုပေတာအားဖြင့်ယုတ်ကိုစစ်တမ်းခွဲကြည့်ရင်ခွဲကြလို့မရတဲ့ယုတ်ရှင်မျိုးရယ်သူကဆက်လက်ပြီးတော့အသက်ရှင်မှာမလားဆက်လက်ပြီးတော့အသက်ရှင်မှာဖြစ်တဲ့အတွက်ယုတ်ဇီဝိတာဆိုတဲ့ယုတ်တစ်ပါးရယ်ပေါင်းတော့ဘယ်နှပါး5ပါးအဲ့ဒီဘုံယုတ်5ပါးထဲမှာမှဟုတ်လားစောစောကပရိသန်နေဝิญဉ်ရဲ့ပြရာဖြစ်တဲ့ဟရိယဝိတုယုတ်ကိုထည့်ရင်ဘယ်နှပါး10ပါးအဲ့ဒါဝတ္ထုဓာတကလို့ခေါ်တယ်ဘာဓာတကခရိယဝတ္ထုကိုထည့်ရင်10ပါးပြည့်လို့ဘာဓာတကဝတ္ထုဓာတကလို့ခေါ်တယ်အနည်းချုပ်ပြောရင်ခရိယဝတ္ထုကမိမ့်ပဲသဘောပေါက်လားမသိဘူး။ဩနောက်တကအဲ့ဒီဘုံယုတ်5ပါးထဲမှာခန္ဓာကိုယ်ဆက်လက်ကြီးထွားမယ်ကိုယ်အကြည့်တန်လဲပါလာတယ်။ပေါင်းတော့ဘယ်နှပါး10ပါးကာယပေါင်းလို့10ပါးဖြစ်လို့ကာယဓာတကဘာဓာတကကာယကာယပါဝင်နေသောဓာတကရုပ်10ခုအပေါင်းဟုတ်သလားကာယဓာတကနှမျိုးရပြီတော့နောက်တကအဲ့ဒီဘုံယုတ်5ပါးထဲမှာဒီယုတ်ထဲမှာအသက်မပန်ဘူးအသက်ရှင်လို့မရဘူးလေဒီဘုံယုတ်5ပါးထဲမှာ
မိမယောက်ျားကိုပြည့်စုံမဲ့ဘာဝယုံကိုမပါဘူးလားပေါင်းလိုက်တော့10ပါးဖြစ်မသွားဘူးလားအဲ့ဒါဘာဝတတကမိမပြည့်စုံတော့အဋ္ဌိဘာဝယုံပေါ့ယောက်ျားဖြစ်မဲ့လူဆိုရင်ပုရိသဘာဝယုံတမျိုးပဲရမလေယုတ်သမီးအတွက်တမျိုးအဋ္ဌိဘာဝယုံယုတ်သားအတွက်ပုရိသဘာဝယုံစောစောကဘုံယုတ်9ပါးနဲ့ပေါင်းတော့ဘယ်နှပါး10ပါးအဲ့ဒါကိုဘာဝတတကလို့ခေါ်တယ် သူကယုတ်ကလတ်ဒီပေါင်းစည်းထားတော့ကလတ်စီလို့ခေါ်တယ်ကဲဒါဆိုကလလရည်ကြီးဆိုတဲ့ဒီစီကြီးလေးကိုဓာတ်ခွဲကြည့်လိုက်လို့ရှိရင်ခွဲကြလို့မရတဲ့ရုပ်ရှင်မျိုးကတော့ပယ်လို့မရဘူးကြလားအဲ့ဒီရှင်မျိုးရဲ့ဆက်လက်ပြီးတော့အသက်ရှင်အောင်မှာမို့လားဆက်လက်ပြီးတော့အသက်ရှင်အောင်မှာဆိုတော့ဇီဝိတာဘာယုတ်အဲဇီဝိတာယုတ်ထက်တော့ဘယ်နှပါး9ပါးဘုံယုတ် 9 ပါးထဲမှာမှာစောစောကပရိသန်တွေဝင်ရင်မိယာပြည့်တဲ့ဟရိယဝုဒ္ဓယုတ်ကိုထည့်ရင်ဘယ်နှပါး ဝတ္ထုကိုဆက်လို့10ပါးပြည့်လို့ဝတ္ထုတတကယုတ်သူကတမျိုးအဲ့ဒီဘုံယုတ်9ပါးထဲမှာခန္ဓာကိုယ်ကြီးထွားမဲ့9ကိုကြီးတဲ့ကာယပတာဒါကိုထည့်ရင်10ပါးမဖြစ်ဘူးလားကာယထည့်လို့10ပါးပြည့်တဲ့အတွက်ကာယတတကယုတ်အဲ့ဒီဘုံယုတ်9ပါးထဲမှာပဲမိမပြည့်စုံမဲ့အဋ္ဌိဘာဝယုတ်သို့မဟုတ်ယောက်ျားပြည့်စုံမဲ့ပုရိသဘာဝယုတ်ထည့်လိုက်လို့ရှိရင် ဘာဝတတကလို့10ပါးမရှိလားဒါကြောင့်ယောဂီပေါင်းသူတော်ကောင်းတို့ဒုဗဝရဲ့အစပြန်ပြောမယ်အတိတ်အကြောင်းဖြစ်တဲ့သင်္ခါရကြောင့်ပြစ္ဆုတ်ဗံအကျိုးပရိသန်တွေဝิญဉ်မပေါ်ဘူးလားပေါ်ပါဗျာဒါကိုပဲသင်္ခါရပြစ္ဆယဝิญညာဉ်ဟုတ်သလားသင်္ခါရပြစ္ဆယအတိတ်အကြောင်းဖြစ်တဲ့မဟာကုသိုလ်ကံသင်္ခါရကြောင့် ဝိညာဏလူ့ဘဝပရိသန်တွေဝิญဉ်ပေါ်လာတယ်ဟုတ်သလားလူ့ဘဝပရိသန်တွေဝิญဉ်ပေါ်လာတော့သူ့ကြီးပဲလားမဟုတ်ဘူးဘယ်သူနဲ့ဘယ်သူလဲပါနာနဲ့ယုတ်လဲပါတော့ဝิญညာဏဖြစ်เสียနာမရူပံဝิญဉ်ဆိုတဲ့အကြောင်းတရားကြောင့်နာနဲ့ယုတ်ပေါ်မလာဘူးလားဝิญဉ်ကြောင့်နာယုတ်ပေါ်တယ်ဆိုပေမဲ့သူတို့ဒီအတွဲလိုက်ပေါ်လာတာဟုတ်သလား အတွဲလိုက်မပေါ်ရင်ပရိသန်တွေဝิญဉ်အတွက်ဒုက္ခရောက်မှာမရှိဘူးဟုတ်သလားမိဇရာရှိဖို့အတွက်အတွဲလိုက်ပေါ်လာမယ်ပေါ်လာတဲ့အခါကျမှစောစောကဒီစီကြီးလေးထဲမှာပါတဲ့ဟရိယဝတ္ထုရုပ်မရှိလားအဲ့ဒီဟရိယဝတ္ထုကိုပရိသန်တွေဝิญဉ်ကမှီမှာဖြစ်တဲ့အတွက်အဲ့ဒီစီကြီးလေးထဲမှာဟရိယဝတ္ထုပါတဲ့ဝတ္ထုတတကရဲ့ခန္ဓာကိုယ်ဆက်လက်ကြီးထွားမဲ့ကာယတတကရဲ့ ယောက်ျားမိန်းမခွဲကြပေမဲ့ဘာဝတတကရဲ့လို့ယုတ်ဒီပါမလာဘူးလားပါလာတဲ့အခါအမိဝမ်းထဲမှာအဲ့ဒီကလလယည်ကြီးတဲကနေဘုံဘုံကချောက်ခုပြောပြတယ်တခုတခုကိုခွန်ရဲကြတယ်နော်ပထမကလလဟောဒီတဲ့ပထမခွန်ရဲမှာတို့တူတူရအမိပိုင်ထဲမှာကလလယည်ကြီးဖြစ်နေရက်တည်နေတယ်ဟုတ်သလား ပထမပိုင်းရေခွန်ရဲမှာကလလယည်ကြီးဖြစ်နေပဲရှိသေးတယ်နော်ကလလဟောဒီအဘုဒံနဲ့နောက်ခွန်ရဲကြတော့အဲ့ဒီကလလယည်ကြီးကနေအမြုပ်ဖြစ်ပြောင်းသွားပြီအမြုပ်တိမြင်မှုတယ်မလားဟိုဆန်စေးတဲ့ကမှာအမြုပ်တွေမထလာအဲ့လိုအမြုပ်ဖြစ်ဒုတိယခွန်ရဲမှာပြောင်းသွားပြီအဘုဒံဇာယတိပိသိတတိယခွန်ရဲကြတော့အမြုပ်ကနေတားတိဖြစ်ပြောင်းသွားတယ် အမနာအသားတိကလေးကိုထင်မသေးနဲ့အဲ့မှာအသက်ပါနေတယ်စောစောကဝတ္ထုယုံမှာပါမနေဘူးလားအေးတတိယမြောက်ခွန်ရဲမှာသားတိဖြစ်ပြောင်းပါတယ်ပေတိနိဗ္ဗာန်တလေးကနောတဲ့စရုဒ္ဓခွန်ရဲမြောက်ကြတော့သားတိကနေအသားဆိုင်ကြီးဖြစ်လာတယ်သားတိကလေးကနေအသားဆိုင်သားတုံးကြီးဖြစ်လာတယ်ကနာပတာခာဇာယံကြီးပြင်းစမမြောက်ခွန်ရဲကြတော့ အဲ့ဒီအသားဆိုင်ကြီးကနေခက်မ၅ဗျာပေါ်လာတယ်။ခေါင်းရယ်လက်နှစ်ဖက်ကခြေထောက်နှစ်ဖက်ကပေါင်းတော့ဘယ်လောက်လဲ။၅ခုအဲ့ဒါကိုပါ၅ဗျာ။ခက်မ၅ဗျာ။ခေါင်းရယ်လက်နှစ်ဖက်ရယ်ခြေထောက်နှစ်ဖက်ရယ်ရွှေရုပ်ကလေးကိုပုံစံပေါ်ကြည့်စမ်း။ဟုတ်လား။ခေါင်းရယ်လက်နှစ်ဖက်ကခြေထောက်နှစ်ဖက်ကပေါ်လာတယ်မို့လား။ပေါ်လာပြီးတော့မှ၆ခုမြောက်
กีดาล้อมานะคาพิซาเตะละช้องนี่ดิปอแม่เนี่ยมาฉีเตะละเตะนี่ปอละแมฉีดอกปอขึ้นแม่เนี่ยมาฉีเตะนี่ปอละแมก๋องขึ้นแม่เนี่ยมาสะเป็นนี่ปอละแมละกะลีนี่จองนี่มาบวนนี่ปอละแมอะห่าคนนี้6จิบะนี้6จิคนนี้6จิอภิไบเนี่ยมาดูนี่ยะเดเนาะဒီကလလရေကြီးဆိုတဲ့စီကြီးထဲမှာရုပ်ပဲနှမျိုးပါတယ်ဒုမျိုးပါတယ်ဟုတ်သလားပရိသန်ရဲ့ဝိညာဉ်ရဲ့ပညာဖြစ်တဲ့ဝိတုဒတကယုတ်ခန္ဓာကိုယ်ကြီးထွားမှုကိုဖြစ်စေမဲ့ကာယဒတကယုတ်ယောက်ျားမင်းမကွယ်ကြပြည့်တဲ့ဘာဝဒတကယုတ်သုံးမျိုးပါနေတယ်နော်ဒီရေကြီးလေးထဲမှာအသက်လည်းပါနေတယ်နော်အဲ့တော့ချော့မတွင်းနဲ့အဲ့ဒီဟာစကြီးရတယ်ဟုတ်ပါလားအဲ့တော့ပထမ9ရဲ့မှာတော့ကလလရေကြီးဒုတိယ9ရဲ့မှာအမျိုးတတိယ9ရဲ့မှာအသားဆိုင်သုဒ္ဓ9ရဲ့မြောက်မှာသာတိပစ္စမ9ရဲ့မြောက်မှာခမ5ပြဆဋ္ဌ9ရဲ့မြောက်မှာခြေသေးလက်သေးသဗ္ဗမွေးညင်း96ဒီ42ရဲ့42ရဲ့ကြာမှာအဲ့အဆင့်မရောက်သေးတယ်။အဲ့ဒီအဆင့်မရောက်ဘူးပျက်စီးသွားတာတွေကတော့အနတ်မတက်ကပဲ။ဒါကြောင့်လူဘဝလူပြည့်ရဖို့ခဲရင်လေလို့ပြောဘူးလား။အဲအဲ့အချိန်မှာပျက်စီးသွားတာကအသင်္ချေအနန္တပဲ။လူပြည့်စီတဲ့ကံကြောင့်လူဘဝတော့ရတယ်။အဲ့ဗိုက်တဲ့တွေပြက်သွားတာတွေအများကြီးမရှိလား။ကဲတို့တွေကအဲ့ဒီကနေရုံးထွက်လာတာမလား။ကဲ42ရဲ့မြောက်တဲ့အခါကျတော့ခြေသေးလက်သေးတွေသဘင်တွေပေါ်လာပြီးတဲ့နောက်ပိုင်းမှာမျက်နှာလေးရယ်လဲပေါ်လာပြီမို့လားဟေးမျက်စိအကြည်တဲ့ဟုတ်လားမျက်စိအကြည်တဲ့ဖြစ်မဲ့နေရာမှာမျက်စိအကြည်တဲ့နှစ်ခုပေါ်လာတယ်နားအကြည်တဲ့ဖြစ်မဲ့နေရာမှာနှာရွက်နဲ့အတူနားအကြည်တဲ့ပေါ်လာတယ်နှာခေါင်းအကြည်တဲ့ဖြစ်မဲ့နေရာမှာနှာခေါင်းပုံစံနဲ့အတူနှာခေါင်းအကြည်ပါလာတယ်ရှားအကြည်ဖြစ်မဲ့နေရာမှာရှားနဲ့အတူရှားအကြည်ပါလာတယ်ခန္ဓာကိုယ်မှာတော့ကိုယ်အကြည်တက်ကပါပြီးသားဟုတ်သလားစိုးစိုးကပရိသန်တွေဝိညာဉ်ကမနောအကြည်မို့လားအကြည်ဘယ်နှပါပေါ်လားမျက်စိအကြည်မျက်စိနှလုံးဘုံတံပေါ်တော့နားအကြည်နှာရွက်နှစ်ခုဘုံတံနှာခေါင်းအကြည်နှာခေါင်းဘုံတံရှားအကြည်ရှားဘုံတံကိုယ်အကြည်ခန္ဓာကိုယ်ကရှိပြီးသားဆိုတော့ကြည်တက်ရှိပြီးသားမို့လားမနောအကြည်ဆိုတဲ့ပရိသန်တွေဝိညာဉ်ကငကိုတဲ့ကရှိပြီးသားမို့လားအေးအကြည်6တွယ်အစဉ်အတိုင်းပေါ်လာပြီးတော့အမိဘိုက်ထဲမှာပုံတရံလေးကြီးလာတော့ဦးလာလေဆယ်လာပွားဦးလာလေပြီးဆယ်လာပွားတဲ့အခါမှာယခုမြင်နေရတဲ့ပုံတရံအတိုင်းဒီလောကကိုရောက်မလာဘူးလားရောက်လာတယ်လူလောကကိုရောက်လာတဲ့အခါကျတော့မျက်စိနာနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အကြည်6တွယ်ပါလာတယ်မို့လားအကြည်6တွယ်ပါလာရင်အဲ့ဒီအကြည်6တွယ်ကိုဒွါဒ6ပါးလို့ခေါ်တယ်မျက်စိအကြည်ကဇကုဒွါဒနားအကြည်ကသောဒဒွါဒနှာခေါင်းအကြည်ကကာနဒွါဒရှာအကြည်ကဇင်ဝါဒွါဒကိုယ်အကြည်ကကာယဒွါဒမနောအကြည်ကမနောဒွါဒဘယ်နှပါအခုယောဂီတို့မှမပါဘူးလားမျက်စိအကြည်လည်းရှိတယ်၊နားအကြည်လည်းရှိတယ်၊နှာခေါင်းအကြည်လည်းရှိတယ်၊ရှားအကြည်လည်းရှိတယ်၊ကိုယ်အကြည်လည်းရှိတယ်၊စိတ်အကြည်လည်းရှိတယ်။အဲ့ဒီ6ပါးတော့မှလေကိုယ်အကြည်တက်ကထူးဆန်းတယ်။မျက်စိအကြည်တက်ကမျက်လုံးထဲမှာမရှိတဲ့တခြားနေရာမရှိဘူး။နားအကြည်တက်ကနားထဲမှာမရှိတဲ့ဉာဏ်ထဲနေရာမရှိဘူး။နှာခေါင်းအကြည်တက်ကနှာခေါင်းထဲမှာမရှိတဲ့တခြားနေရာမရှိဘူး။ရှာကြည်တက်ကရှာပေါ်မှာမရှိတယ်တခြားအကြည်မှာမရှိဘူးကိုယ်အကြည်တက်ကခန္ဓာကိုယ်တစ်ခုလုံးမှာရှိနေတယ်ထီးလို့သိတဲ့နေရာမှန်သမျှကိုယ်ကြည်တက်ရှိတယ်ဟုတ်သလားခေါင်းထင်ရောမသိဘူးလားခေါင်းမှာကိုယ်ကြည်တက်ရှိတယ်လက်ထင်ရောမသိဘူးလားလက်မှာကိုယ်ကြည်တက်ရှိတယ်ခြေထောက်ထင်ရောမသိဘူးလားခြေထောက်မှာကိုယ်ကြည်တက်ရှိတယ်ဩကိုယ်အကြည်တက်ကထီးလို့သိနိုင်တဲ့ခန္ဓာကိုယ်တစ်ခုလုံးမှာပြန့်နေတယ်လို့မှတ်ပါဟုတ်ပါလားမျက်စိအကြည်ဒီမျက်လုံးထဲမှာပဲရှိတယ်နားအကြည်ဒီနှာခေါင်းထဲမှာပဲရှိနားထဲမှာပဲရှိတယ်နှာခေါင်းအကြည်ဒီနှာခေါင်းထဲမှာပဲရှိတယ်ရှားအကြည်ဒီရှားပေါ်မှာပဲရှိတယ်ကိုယ်အကြည်ကတော့ထီးလို့သိနိုင်တဲ့ခန္ဓာကိုယ်တစ်ခုလုံးပေါ်မှာတည်နေတယ်တဲ့ဟုတ်သလား
the Mano Jigaro, Segaro, Jebian, and Retaro, Eddie Aji Chowder, Rada Chowbalo, Pore, Eddie Aji Chowder, Rada Chowbaha, Didani Mam Hobu, a Saint, a Dan, a Nan, a Yada, a Tea, a Dui, Jan, so that D. Ion Chowban, a Bounce of Rede, Yen and Yen and Hula, Yazi Aji Ned, a Saint Rubayon, a Bounce of Ned Kama. In this example, when you hear the Amadomu Bobabino, now a gene, then I don't bounce on that comma, Jadi say daughter when you hear the Nakong a gene, and then Ghana daughter bounce on that comma, Nandi say Ghana when you hear the Sha gene, Yada bounce on that comma, Sadi say Zima when you hear the Who a gene, a tea tree bounce on that comma, TDZ Gaia when you pit it, Mano a gene, sing that Dweezy Agenda, Dweedemola, Mano a gene, a Dweed Jam Yuzo, the Mayon bounce on that comma, Jan Dweezy, Mano when you pit it, anybody, Chowba, Domu Yamadagula, a G Chowdwe, Hola, a G Chowbaye, Ion Chowbaye, When you chow by a penamusi, don't you yadamonae? A G chow do a dwada chow baga chow to she, Ayunga chow ba, Yindi say, Jadi say, Nandi say, Sadi say, Titi say, Jandri say, so that when you have penaba, chow ba. I think don't you bounce on yingo, Pata, Lukoro, Pata penamu, chow you, Polai. Salo Bio and Seku Dampada, Yesine Tija. Toda Dampada, Nane Dane Tija. Kana Dampada, Nakone Nane Tija. Sewa Dampada, Shajine Yada Tija. Kaya Dampada, Gujine Tiju Tija Tija. Mano Dampada, Mano Jine Adwijan Tija. Subito. Tijin Pada, Benamu Bola. Chamu, Chamu Benabu Yabian. Ligu Yabi, Tidwe Mu Pata Jambe, Du Kanzamu Bolada. Yesi made Alu Shi, Yesi made Alu Shi, Dai U Mima Omla, and a Tidwe Mu Pata Mapito. Tidwe Mu Pata Mapi, Kanzamu Zura Bola Omla. A whom Yesi point at him, Yesi a Gidane, a Saint Rubai on a Bonson Negro, mean this is Bola Demola. I don't know Bonson Nago Pata Lupore. ဒီသုံးမျိုးပေါင်းစုံခြင်းကြောင့်ပဲဒီပေါ်မှာကောင်းမကောင်းခံစားမှုဝေဒနာပေါ်မလာဘူးလားအဲ့ဒါကိုပဲဖတ်တာဖြစ်เสียဝေဒနာတိတွေ့မှုဖတ်တာကြောင့်ခံစားမှုဝေဒနာပေါ်လာတယ်ဟုတ်သလားကောင်းမကောင်းခံစားတယ်ကောင်းတယ်လို့ခံစားတာရှိတယ်မကောင်းမှုလို့ခံစားတာရှိတယ်ကောင်းမကောင်းလို့ရဲ့အလေခံစားတာရှိတယ်ခံစားမှုဘယ်နှမျိုးသုံးမျိုးပဲနော် ကဲထားတိတွေ့မှုက6မျိုးဆိုရင်ခံစားမှုကလည်းဘယ်နှမျိုး6မျိုးဝေဒနာ6မျိုးမို့လားစာလိုပြောရင်စေကုသံပတ္တဇာဝေဒနာသောတာသံပတ္တဇာဝေဒနာကာနသံပတ္တဇာဝေဒနာဇိဝသံပတ္တဇာဝေဒနာကာယသံပတ္တဇာဝေဒနာမနောသံပတ္တဇာဝေဒနာစာလိုပြောရင်6မျိုးဟုတ်လား ညီမလိုပြောရင်အစင်းနဲ့ရူပါယုံနဲ့ပေါင်းစုံတဲ့ကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာအတန်နဲ့နာအတန်နဲ့နာအကြည့်တဲ့ပေါင်းစုံခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာအနတ်နဲ့နှာခေါင်းအကြည့်တဲ့ပေါင်းစုံခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာအထီးတွေ့နဲ့ကိုကြည့်တဲ့ပေါင်းစုံခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာ အတွေ့အကြံမျိုးစုံနဲ့စိတ်နဲ့ပေါင်းစုံခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာဆိုပြီးတော့ခံစားမှုဝေဒနာကလည်းဘယ်နှမျိုး6မျိုးအဲ့ဒီ6မျိုးမှာ2မျိုး2မျိုးစီမှာ3ခုပေါ်တယ်ဆိုကြပါစို့ဒီအစဲရူပါယုံနဲ့ယောဂီရဲ့မျက်စိကြည့်တဲ့စက္ကုဒ္ဒရာပေါင်းစုံတဲ့ကံမှာမြင်သိစိတ်ပေါ်မလာဘူးလားမြင်သိစိတ်ပေါ်လာတယ်ဒီ3ခုပေါင်းတာကိုဖတ်တာလို့ခေါ်တယ်မို့လား အဲ့ဒီဖတ်တာကြောင့်ခံစားမှုဝေဒနာပေါ်လာတဲ့အခါမှာ
Yesi ne ase ne ti dwe mu jaw po la de wedana mo la hi a ri wedana ta khu paw ma kaung ne lo khan sa yin dukkha wedana ma kaung mu lo khan sa yin dukkha wedana kaung ma kaung lo ye a le phyin yin upakha wedana ta khu si ma ko wedana ba na myo ba 3 myo ba de so do 6 khu so do wedana ba na ba 18 ba ho pwe la hi แกอตันเนี่ยนาจีได้ป้องส่งได้กรรมจาติสิทธิ์ไม่พอปูล่ะไอ้3မျိုးป้องส่งน่ะโหพัดตาหลุพอเลยไอ้3မျိုးป้องส่งยินจ้องพัดตาหลุพอเองไอ้พัดตาโกจ้องปุ๊บิ๊ดขันษามุเวทนาพอล่ะเลยไอ้พอล่ะได้เวทนาที่ก้าวน่ะขันษายินทุกขเวทนาไม่ก้าวน่ะขันษายินทุกขเวทนาก้าวไม่ก้าวโนยะแลขันษายินอุปัคขเวทนาเวทนาตะคู่ตะคู่มาเว ဘယ်နှမျိုးပါလဲ၃မျိုးကောင်းတယ်မျက်စိနဲ့ထိလို့ဝေဒနာပေါ်ရင်လည်းအဲ့ဒီဝေဒနာမှာကောင်းမကောင်းခံစားတယ်နားအကျင်နဲ့အသံနဲ့ပေါင်းစုံလို့ဝေဒနာပေါ်ရင်လည်းကောင်းမကောင်းကောင်းမကောင်းလို့ရဲ့အလေခံစားတယ်ဟုတ်သလားဟောနှာခေါင်းအကျင်နဲ့အနံ့နဲ့ပေါင်းစုံနဲ့အခါမှာလည်းပဲဝေဒနာပေါ်မလာဘူးလားအဲ့ဒီပေါ်လာတဲ့ဝေဒနာပေါ်မှာလည်းကောင်းမကောင်းကောင်းမကောင်းလို့ရဲ့အလေဘယ်နှမျို
16မျိုးရှိတယ်လို့အကျဉ်းအပြည့်မှဟုတ်ပလားကဲဝေဒနာပြစ်စရာခံစားမှုဝေဒနာကိုအကြောင်းပြုပြီးတော့လိုချင်မှုတဏှာဆိုတာပေါ်လာတယ်ဆိုကြပါစို့ယောဂီများဒါအစင်းယူပါယုံမလားဒီအစင်းယူပါယုံနဲ့ယောဂီရဲ့မျက်စိအကြည့်တဲ့ပေါင်းစုံတဲ့အခါမှာနှီးစီပန်းလို့မြင်သိစိတ်ပေါ်မလာဘူးလားအဲ့သုံးမျိုးပေါင်းတာကိုဖတ်တာလို့ခေါ်တယ်ဟုတ်သလားအဲ့ဒီမြင်သိစိတ်ပေါ်လာတဲ့အခါမှာဒီပန်းရဲ့လှမလှကိုခံစားတဲ့ဝေဒနာပေါ်မလာဘူးလားလှတယ်လို့ခံစားရင်လိုချင်မှုလှတယ်လို့ခံစားရင်ဒုက္ခဝေဒနာဟုတ်လားရေလှတယ်ကောင်းတယ်လို့ခံစားရင်ဒုက္ခဝေဒနာဖြစ်တယ်မို့လားလှတယ်ကောင်းတယ်လို့ခံစားရင်ဒါဒီအပေါ်မှာဒီအာယုံရဲ့ပေါ်မှာလိုချင်တဲ့စိတ်ပေါ်မလာဘူးလားပေါ်လာရင်အဲ့ဒါတဏှာဖြစ်တယ်ဟုတ်သလားကဲဒါဆိုရင်မလှဘူးလို့ခံစားရင်ဘုံဘုံတို့ကသတိစသုံးပါဝေဒနာပြစ်เสียတဏဝေဒနာကြောင့်ပါပေါ်ခံစားမှုဝေဒနာကြောင့်တဏပေါ်တယ်ဆိုရင်ဓာကြီးကိုမလှပါဘူးလို့ခံစားရင်လိုချင်မှုတဏပေါ်ဦးမလားပေါ်ပါဗျာတို့တော်လည်းပဲပေါ်တယ်တဲ့ဘာကြောင့်လဲမေးရင်မလှဘူးလို့ခံစားရရင်လေလှတာကိုတောင်းတတဲ့စိတ်ပေါ်လာတယ်တဲ့ဟုတ်သလားတောင်းတတဲ့စိတ်ပေါ်လာရင်ကြောင့်ခံစားမှုဝေဒနာဖြစ်ရင်လိုချင်မှုတဏကတော့ပါပြီးသားပဲဒါစီလို့မရဘူးနော်ဓာကြီးကိုကောင်းမကောင်းတို့ရဲ့အလဲကောင်းတယ်လည်းမသတ်မှတ်ဘူးမကောင်းဘူးလည်းသတ်မှတ်ဘူးအဲ့လိုကောင်းမကောင်းတို့ရဲ့အလဲဖြစ်ခဲ့ရင်လည်းပဲကောင်းတာကိုတောင်းတတဲ့စိတ်ရှိခြင်းကြောင့်ခံစားမှုဝေဒနာကြောင့်တဏှာပေါ်တယ်တဲ့ဟုတ်သလားအဲ့တော့မေးစရာရှိတယ်ပေါ့ခံစားမှုက၃မျိုးရှိတယ်ကောင်းတယ်လို့ခံစားရင်ဒုက္ခဝေဒနာမကောင်းဘူးလို့ခံစားရင်ဒုက္ခဝေဒနာကောင်းမကောင်းတို့ရဲ့အလဲခံစားရင်ဥပက္ခဝေဒနာကောင်းတယ်လို့ခံစားရင်လိုချင်မှုတဏှာပေါ်တယ်ဆိုတာသဘောမကျဘူးလားကြလို့ဝေဒနာပြစ်เสียတဏှာမကောင်းမှုလို့ခံစားရင်လိုချင်မှုတဏှာပေါ်ဦးမလားမပေါ်ပင်နဲ့ဝေဒနာပြစ်เสียတဏှာတဲ့မကောင်းမှုလို့ခံစားရင်လည်းတဏှာဖြစ်တယ်တဲ့ဘာကြောင့်လဲဆိုတော့မကောင်းမှုလို့ခံစားရင်လည်းကောင်းတာကိုတောင်းတတဲ့စိတ်ပေါ်လို့ခံစားမှုဝေဒနာကြောင့်ဘာဖြစ်တဏှာဖြစ်နောက်တကကောင်းမကောင်းတို့ရဲ့အလယ်မှာဖြစ်တယ်လို့ဆိုရင်ရောလူချင်းမှုတဏှာပေါ်နိုင်မလားမပေါ်နိုင်ဘူးသို့တော်လည်းကောင်းမကောင်းတို့ရဲ့အလယ်ဖြစ်ခဲ့ရင်လည်းကောင်းတာကိုတောင်းတနေတဲ့အတွက်တဏှာပေါ်တယ်တဲ့ဒါကြောင့်ကောင်းတဲ့ဝေဒနာပဲဖြစ်ဖြစ်မကောင်းမှုလိုပဲခံစားကောင်းမကောင်းတို့ရဲ့အလယ်ပဲခံစားဘယ်လိုပဲခံစားလူချင်းမှုတဏှာကတော့ပေါ်နေတာဖြစ်လို့ဝေဒနာဖြစ်เสียတဏှာဒါဆိုရင်အစင်းအာယုံကိုလိုချင်ရင်ယူပတနာအတန်အာယုံကိုလိုချင်ရင်တတတနာအနံ့ကိုနံလို့အနံ့အာယုံကိုလိုချင်ရင်ကန္တတနာအရတာကိုဆမ်းရလို့အဲ့ဒီအရတာကိုလိုချင်ရင်ရာတတနာအထီးတွေ့ကောင်းကောင်းကိုချီးရတွေ့ရလို့အထီးတွေ့ကောင်းကောင်းကိုလိုချင်ရင်ဘောဓဘတနာအတွေ့အကြံစိတ်ကူးကောင်းကောင်းလေးတွေရောမလိုချင်ဘူးလား
ကာရကမလေးကတွေးခဲ့တဲ့အတွေးလေးဒီနေ့ပြန်တွေးတာတွေးလို့မရဘူးဟုတ်သလားအဲ့လိုကံမျိုးမှာစိတ်ကူးကောင်းကောင်းလေးတွေကမလို့ခြင်းဘူးလားအတွေးကြံမျိုးစုံကိုလိုခြင်းရင်ဓမ္မတဏ္ဍာဆိုတော့တဏ္ဍာကလည်းဘယ်နှပါ၆ပါးဓာတ်ဆိုရင်ယောဂီတို့အမိဝဲကထွက်တဲ့အချိန်ကစယနေ့အချိန်ထိ ယောဂီတို့ကတဏ္ဍာမှာမျက်စိနာနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အကြီး၆ပါးမရှိဘူးလားအကြီး၆ပါးဒွါရ၆ပါးနဲ့အာယုံ၆ပါးပေါင်းစုံတဲ့ကမ္ဘာဝိညာဉ်၆ပါးမပေါ်ဘူးလားဝိညာဉ်၆ပါးပေါ်ခြင်းကြောင့်ဓိဋ္ဌိမှုဖသဗန္နပါပေါ်၆ပါးပေါ်ဓိဋ္ဌိမှု၆ပါးပေါ်ခြင်းကြောင့်ဝေဒနာဗန္နပါပေါ်၆ပါးပေါ်ဝေဒနာ၆ပါးပေါ်ခြင်းကြောင့်ဒနာဗန္နပါပေါ်၆မျိုး၆လီဘယ်န
Gawzen chaku mulu sa. Daku daku ma chaku zibalu seka bano sa seka. Gawzen chaku yuga biome. Dwara chauba. Ayong chauba. Wenye. Gawzen chaku yuga no. Dwara ayong. Wenye. Pada. Wirena. Tena. Benebu. Gawzen chaku mulu sa. Yamyo. เอ้ยก็จะจําอยู่ပြောလीดวาระอายุเวญญ์ภัตตะวิรณะตนะ้องสิจําอยู่มุล่ะเต็มอยู่เต็มอยู่มาชาวผู้สิชื่อเจ้โหดล่ะแกจีเยสิอจีนาอจีนครอจีชาจีโอจีมโนอจีปนโญอจีปนมิว ดวาระเล่6บาหอดล่ะอายุเล่จิได้อสินอายุอตันอายุอนัตอายุอยตาอายุอธิฤทธิอายุอฤจันอายุอายุมนบะ6บาวิญญ์มุล่ะยินทีสิทธิ์สกุวิญญ์จาทีสิทธิ์โสฏวิญญ์นันทีสิทธิ์กานวิญญ์สาทีสิทธิ์เสวาวิญญ์ จันทร์ด้วยตีสิทธิ์มโนวิญญ์มนบะ6บาพัตตมุล่ะสกุตัมภัตตะญสิเนี่ยฐิเลยสกุตัมภัตตะอตันเนี่ยนาเนี่ยฐิยินโตฏตัมภัตตะอนัตเนี่ยนครจีเนี่ยฐิยินกานตัมภัตตะอยตาเนี่ยชาจีเนี่ยฐิยินกตะสิงวาตัมภัตตะหรอล่ะอธิด้วยเนี่ยโกจีเนี่ยฐิยินกายตัมภัตตะ อดุจจันทร์เนี่ยมโนจีเนี่ยที่ยินมโนตัมภัตตะปัตตะปนบะ6บาเนาะเวทนาอสิเนี่ยญาติอจีตะที่รู้ปေါ်ลาได้เวทนาสกุตัมภัตตะสาเวทนาอตันเนี่ยนาจีเนี่ยป้องส่งรู้ปေါ်ลาได้เวทนาโตตะตัมภัตตะสาเวทนาอนัตเนี่ยนครจีป้องส่งรู้ปေါ်ลาได้เวทนากานตัมภัตตะสาเวทนา ยะตาเนี่ยชาจีป้องส่งลูกโผล่ละเวทนาสิงวาตัมปัตตะสาเวทนาอธิอธิเนี่ยกูอจีป้องส่งลูกโผล่ละเวทนากายตัมปัตตะสาเวทนา อดุจจันทร์เนี่ยมโนจีป้องส่งลูกโผล่ละเวทนามโนตัมปัตตะสาเวทนาเวทนาละปะนะบาพอเนาะตะกะอสิงโกโลจินยินยุบะตนะอตังโกโลจินยินตัตตะตนะอนังโกโลจินยินกันตะตนะอยตาโกโลจินยินยาตะตนะอธิฤทธิ์โกโลจินยินโพธัพพะตนะอดุจจันทร์โกโลจินยินธัมมะตนะตนะปะนะบาเอ ခေါင်းစဉ်6ခုရှိတယ်တခုတခုမှာဘယ်နှမျိုးပါ6ခုပါ6မျိုး6လီမို့လို့စဆက်က Soja-ba-su-yogi-ru-gu-pum-pyo-me-yogi-ma-myasi-e-ji-mishila-sa-gu-dwara-yogi-ya.
အခုဖုံဖုံဆိုတဲ့အစင်းကိုမမြင်ရဘူးလားအဲ့ဒီအစင်းကလည်းယုတ်တရားပဲ။အော်ဖုံဖုံဥဇဏတိလို့မြင်သိစိတ်ပေါ်မလာဘူးလား။အဲ့ဒီမြင်သိစိတ်စကုဝဉ္ဇဉ်ကနန္တရားဟုတ်ပြီလား။ဒါဆိုရင်အာယုန်နဲ့ဒွါရပေါင်းစုံနဲ့ပေါင်းစုံတဲ့အခါမှာယုတ်နှစ်ခုတိုက်တော့နန်ပေါ်လာတယ်။ဟုတ်လား။မျက်စိအကြည့်တတ်ဆိုတဲ့ယုတ်ယုံအစင်းလူပါယုံဆိုတဲ့ယုတ်ယုံဒီယုတ်နှစ်ခုပေါင်းစုံတဲ့အခါမှာမြင်သိစေဆိုတဲ့နန္တရားပေါ်လာတယ်တဲ့ကြားလားယုတ်နှစ်ခုပေါင်းစုံလို့ဗာတရားပေါ်လာနန္တရားပေါ်လာတယ်ဆိုကြပါစို့ယောဂီတို့မှာနာဟအကြည့်တတ်မရှိလားအဲ့ဒီနာဟအကြည့်တတ်ကယုတ်တရားဘုဘုံရဲ့အတန်မရှိဘူးလားဘုဘုံရဲ့အတန်နဲ့ယောဂီရဲ့နာဟအကြည့်တတ်ပေါင်းစုံတဲ့ကံမှာဥစ္စနာသီရိရဲ့အတန်မာလားလို့ကြားသိစိတ်ပေါ်မလာဘူးလားအဲ့ဒီကြားသိစိတ်ကနန္တရားနာဟအကြည့်တဲ့အတန်ကယုတ်တရားအဲ့တော့ဘယ်အရာမဆိုယုံတဲ့နာမည်ရှိတယ်။အဲ့ဒီယုံတဲ့နာမ်ကိုအကျယ်ချဲ့ရင်ခန္ဓာ၅ပါး။အဲ့ဒီခန္ဓာ၅ပါးကိုဖြတ်ပြီးတော့အကျယ်ချဲ့ရင်အာယတန၁၂ပါး။အဲ့ဒီအာယတန၁၂ပါးကိုဖြတ်အကျယ်ချဲ့ရင်ဓာတ်၁၈ပါးလို့ခေါ်တယ်။ယောဂီတွေကိုယနေ့ပြောကျင်တာကအာယုန်နဲ့ द्वार ပေါင်းစုံတဲ့အခါမှာယောဂီရဲ့တဏ္ဍမှာခန္ဓာ၅ပါးပေါ်တယ်လို့ပြောမှကြားလား။ခန္ဓာဘယ်နှပါး။အဲခန္ဓာ၅ပါးလိုက်စို့ယူဘက်ခန္ဓာဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာယူဘက်ခန္ဓာဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးခန္ဓာဆိုတာအစုအပေါ်ဟုတ်လားဘာလို့အစုအပုံဒစုဒစုစီပုံထားမယ်ဆိုရင်ငါးမျိုးပဲရှိတယ်တဲ့ကြာလားလိုက်စို့ဖောက်ပြန်ခံစားမတားပြုပြင်တိဝိညာဉ်ငါအင်ကိုခန္ဓာဖောက်ပြန်ခံစားမတားပြုပြင်တိဝိညာဉ်ငါအေကိုခန္ဓာဖောက်ပြန်ခံစားမတ္တာပြုပြင်တိဝိညာဉ်ငါအေကိုခန္ဓာဖောက်ပြန်တဲ့တတ်တဲ့တရားသဘောအစုကိုရူပခန္ဓာလို့ခေါ်တယ်ဟုတ်သလားခံစားတတ်တဲ့တရားသဘောအစုကိုဝေဒနာခန္ဓာမသားတတ်တဲ့တရားသဘောစုကိုသင်ညေခန္ဓာပြုပြင်စီမံတတ်တဲ့တရားသဘောစုကိုသင်္ခါရခန္ဓာတိမှုတရားသဘောစုကိုဝိညာဉ်နဲ့ခန္ဓာဖောက်ပြန်ဆိုတာဖောက်ပြန်တတ်တဲ့တရားသဘောစုအဲ့ဒါရူပဲခန္ဓာခံစားဆိုတာခံစားတတ်တဲ့တရားသဘောစုဝေဒနာခန္ဓာမသားတဲ့မသားတတ်တဲ့တရားသဘောစုကိုသင်ညေခန္ဓာပြုပြင်စီမံတတ်တဲ့တရားသဘောစုကိုသင်္ခါရခန္ဓာတိဝိညာဉ်တိမှုတရားသဘောစုကိုဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးဒါပါကဲဒါဆိုလက်တွေ့ကြကြကြည့်ကြရအောင်အာယုန်နဲ့ဒွါရပေါင်းစုံတဲ့ကံမှာခန္ဓာ၅ပါးပေါ်တယ်လို့ပြောခဲ့တယ်နော်ကဲဒါပါအာယုန်အစင်းအာယုန်ဟုတ်သလားတလတင်လည်းဒီတိုင်းပဲဖြစ်ပါပဲကောင်းပါတယ်အဲ့တော့မမှန်ပြီလို့ကိုပြောရင်သာပြောလို့ရတယ်ဒါပါအာယုအစင်းအာယုနဲ့ယောဂီရဲ့ဘာနဲ့တိုက်ပါမျက်စိအကြည့်တဲ့ဟုတ်လားမျက်စိအကြည့်တဲ့ကအခန္ဓာဒီအစင်းအာယုကအတိုက်တဲ့မျက်စိအကြည့်တဲ့အခန္ဓာယုတ်တရားနဲ့အစင်းအာယုယုတ်တရားနဲ့ပေါင်းတဲ့အခါမှာသိစီပန်းလို့မြင်သိစိတ်ပေါ်မလာဘူးလားပေါ်လာတယ်သုံးမျိုးပေါ်ပြီးတော့အခန္ဓာမျက်စိအကြည့်တဲ့စကုဒွါရနဲ့အတိုက်တဲ့အစင်းရူပါယုံပေါင်းတဲ့အခါမှာသိစီပန်းဆိုတဲ့မြင်သိစိတ်စကုဝိညာဉ်ပါမလာဘူးလားမှတ်ထားစိတ်ပါလာရင်စိတ္တသိက်ကနောက်ကတွဲပြီးသားလို့မှတ်ကြလားတို့ပရမတ္တတရား၄ပါးထဲမှာစိတ္တသိက်ရှိတယ်ကြလားစိတ္တသိက်ကနောက်ကတွဲပြီးသားဆိုတော့ယခုယောဂီရဲ့တဏ္ဍာမှာမြင်သိစိတ်စကုဝိညာဉ်ပါမလာဘူးလားအဲ့ဒီမြင်သိစိတ်စကုဝိညာဉ်နဲ့အတူစေတသိက်ခုနှလုံးပါလာတယ်
စေတသိက်ဘယ်နှလုံးခုနှလုံးပါလာတယ်နော်အဲ့ခုနှလုံးထဲမှာဒီနေ့စီပံကောင်းမကောင်းလှမလှခံစားတတ်တဲ့ဝေဒနာစေတသိက်ပါလေကြားလားဘာစေတသိက်ပါအဲ့ဒီအောင်လှမလှခံစားတာဝေဒနာစေတသိက်ကခံစားပြီတာကြားလားအဲ့ဒါဝေဒနဲ့ခံတာဒါဒီဟိုတော့ငါနေ့စီပံပါလို့မှတ်သားခဲ့လို့ယခုလည်းပါလို့သိတယ်အဲ့လိုမှတ်သားတဲ့တင်ညာစေတသိက်ကတင်ရဲ့ခံတာခန္ဓာဘယ်နှပါးရပါ့မလဲနှစ်ပါးတော့စေတသိက်တည်းမှာတော့ကြံတဲ့စေတသိက်၅လုံးကအဲ့ဒီဝေဒနာနဲ့တင်ညာကိုနောက်ကနေစိစော်ပြီလို့သင်္ခါရခန္ဓာစိတ္တိခုနှလုံးထဲမှာတဲ့ခန္ဓာဘယ်နှပါးရ၃ပါးဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာညီမမေနော်ဒီအစင်းရူပါယုံနဲ့ယောဂီရဲ့မျက်စိအကြည့်တဲ့စက္ကုရောဒပေါင်းစုံတဲ့အခါမှာမြင့်သိစိတ်စက္ကုဝိညာဉ်ပေါ်မလာဘူးလားစကုဝိညာဉ်ဆိုတဲ့မြင့်သိစိတ်နဲ့သူစေတသိက်9လုံးပါတယ်။ပါလာတဲ့9လုံးတော့စေတသိက်မှာဝေဒနာစေတသိက်ကကောင်းမကောင်းခံစားပြီးတဲ့တာဝန်ကိုထမ်းဆောင်တယ်။ဒီသေစီပံလှမလှကောင်းမကောင်းဆိုတဲ့တာဝန်ကိုဘသူကထမ်းဆောင်သွား။ဝေဒနာစေတသိက်ကထမ်းဆောင်သွားတယ်။ဒါဒီဟိုယခင်ကနှင်းစီလိုမှတ်ခဲ့လို့ယခုလည်းဘာလို့မှတ်နိုင်လဲ။အဲ့ဒါတင်ညာစေတသိက်ကထမ်းဆောင်သွားတယ်။သင်္ခါရတင်ညက်ခန္ဓာ။ကျန်တဲ့စေတသိက်9လုံးမရှိလား။အဲ့ဒီဝေဒနာနဲ့တင်ညာအဲ့ဒီကိစ္စတွေလုံနိုင်ဖို့အတွက်သူတို့ကနောက်ကနေတွန်းပြီးတော့ပြေးတယ်အဲ့ဒီကြံတဲ့စေတသိက်၅လုံးကိုသင်္ခါရခန္ဓာစေတသိက်၇လုံးထဲမှာခန္ဓာဘယ်နှပါးရ၃ပါးဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာစိုးစိုးကမြင့်သိစိတ်ကလေးကမပါဘူးလားအဲ့ဒါကဝိညာဉ်နဲ့ခန္ဓာအဲ့မှာတည်း၄ပါးရသွားပြီမလားအဲ့ဒီအစင်းယူပါရဲ့ယောဂီရဲ့မျက်စိအကြည့်တက်ကရုပ်မလို့ယူပဲခန္ဓာပေါင်းရင်ခန္ဓာဘယ်နှပါးပေါ်၅ပါးပေါ်တယ်ခန္ဓာဘယ်နှပါးအဲ့ဒီခန္ဓာ၅ပါးထဲမှာမြင့်သိစိတ်ခေါင်းဆောင်တဲ့စေတသိက်အုပ်စုစီမြင့်သိစိတ်ကဝိညာဉ်နဲ့ခန္ဓာစေတသိက်ထဲမှာခံစားတဲ့ဝေဒနာစေတသိက်ကဝေဒနာခန္ဓာမှတ်သားတဲ့တင်ညာစေတသိက်ကတင်ညာခန္ဓာကျန်တဲ့စေတသိက်၅လုံးကသင်္ခါရခန္ဓာမို့လားအဲ့ဒီခန္ဓာ၄ပါးသည်နန္တရားတဲ့ဘာတရားနန္တရားအဲ့အစဲလူပေါင်းတဲ့ယောဂီရဲ့မျက်စိကြည့်တဲ့ကဘာတွေ啊ယုတ်တရားခန္ဓာ၅ပါးကိုအနှိမ့်ချုပ်တော့ဘာနဲ့ပါသွားတွေ့ယုံတဲ့နာမည်တွေ့တယ်အတိုက်တက်ဖြစ်တဲ့အစဲလူပါယုံတဲ့အခန္ဓာဖြစ်တဲ့မျက်စိအကြည့်တဲ့ကယူပဲခန္ဓာဟုတ်လားမြင့်သိစိတ်စကုဝိညာဉ်ကောင်းဆောင်တဲ့စေသိအုပ်စုဝိညာဉ်နဲ့ခန္ဓာဝေနဲ့ခန္ဓာတင်ရဲ့ခန္ဓာသင်္ခါရခန္ဓာဆိုတဲ့နာမ်ခန္ဓာ၄ပါးဘာ၄ပါးအဲ့နာမ်ခန္ဓာ၄ပါးကနန္တရားဖြစ်တော့ခန္ဓာ၅ပါးကိုအနှိမ့်ချုပ်တော့ဘာနဲ့ပါပဲသွားတွေ့ယုံတဲ့နံပဲဒါကြောင့်ဘုံဘုံပြောတယ်ယောဂီတွေရှုရမယ်ရှုွက်သည်စဆက်ကလို့ပြောတဲ့အတွက်36မျိုးလို့မရှိလားအဲ့ဒီ36မျိုးကိုရှုတဲ့အခါအစင်းရူပါယုံကိုရှုရင်ယုတ်တရားကိုရှုတာမျက်စိအကြည့်တက်ကိုရှုရင်ယုတ်တရားကိုရှုတာမြင့်သိစိတ်ကိုရှုရင်နန္တရားကိုရှုတာဆိုတော့ယုံနဲ့နာမည်မို့လားရှုခွက်အနေနဲ့ပြောမယ်ဆိုရင်အမြင့်တင်ညာအပြင်ထုတ်ပေါ်ပြရင်36မျိုးမရှိလားကိုကတက်တော်ရတက်တော်ရအစီပြေရာကိုရှုရမှာကိုအရှုခံနဲ့ရှုခွက်က36မျိုးအဲ့ဒါကိုစားဆက်ကလို့ခေါ်တယ်အဲ့ဒီအချက်မှမှ36မျိုးကိုကွဲလိုက်တဲ့အခါဘာနဲ့ဘာပဲသွားတွေ့ယုံနဲ့နာမည်သွားတွေ့ရုပ်ရဲ့တဘာဝကအချမ်းမူစားတဲ့စမ်းကျင်ပဲအကြောင်းတို့ကြောင့်ဖောက်ပြန်တတ်တဲ့သဘောရှိလို့ရုပ်လို့ခေါ်တယ်။ဟာဒီပန်လေးရေဆို့ရင်လမ်းနေနေဘူးနဲ့သွားချရင်ဝမ်းနေအဲ့လိုအချမ်းမူစားတဲ့စမ်းကျင်ပဲအကြောင်းတွေကြောင့်မူလသဘောကနေဖောက်ပြန်သွားတဲ့အတွက်သူ့ကိုရုပ်လို့ခေါ်တယ်။သဘောပေါ်လားမသိဘူး။ဟာဒါယုတ်တရားနော်။ဟာဒီယုတ်တရားနှင်းစီပန်လေးရဟာဒီအေးထဲမှာထားရင်လမ်းနေနေဘူးနဲ့ချရင်နွမ်းနေမလားရင်အဲ့လိုအေးချင်းပူချင်းသဘောကြောင့်ဖောက်ပြန်တတ်တဲ့သဘောရှိလို့ယုတ်လို့ခေါ်တယ်ဟုတ်သလားကဲဒါကယုတ်ရဲ့သဘာဝကဲစိတ်ကောင်းဆောင်တဲ့နံရဲ့သဘာဝကိုပြောရင်နံဆိုတာအာယုံကိုအမြဲတမ်းညှုတ်ကိုင်းနေတယ်အာယုံကိုလိုက်ရှာနေတာယောဂီတို့ရဲ့စိတ်မြင်တဲ့အစင်းအာယုံကိုမြင်တော့မြင်သိစိတ်မပေါ်ဘူးလားအဲ့ဒါအစင်းဆိုတဲ့အာယုံကိုကိုင်းနေတာမကိုင်းညွတ်နေမကိုင်းမနေမကိုင်းမနေကြဟောစရာမရှိဘူးဟုတ်လား
အတန်ဆိုတဲ့အာယုံကိုယောဂီရစီကမျောလင့်တာပဲမို့လားအနံ့ဆိုတဲ့အာယုံလည်းမျောလင့်တာပဲအယတာဆိုတဲ့အာယုံလည်းမျောလင့်တာပဲအထည်ရွေ့အာယုံဆိုတာလည်းမျောလင့်တာပဲအတွေးကြံဆိုတဲ့အာယုံလည်းမျောလင့်တာမို့လားအာယုံကိုမျောလင့်ပြီးတော့အာယုံဘက်ကိုအမြဲတမ်းညွတ်နေတာဟုတ်လားဆွရင်အစင်းသိပြဖို့အတွက်အာယုံဘက်ကိုညွတ်နေလို့ဘာလို့ခေါ်နံလို့ခေါ်တယ်ရုပ်ရဲ့သဘာဝကအရှံမှုစားတဲ့စမ်းခြင်းတဲ့အကြောင်းလေးကြောင့်ပေါက်ပြဲပြောင်းလဲတဲ့သဘောရှိတယ်။နာယရဲ့သဘာဝကအာယုံကိုညှို့ကိုင်းတဲ့သဘောရှိတယ်။အဲ့ဒီယုံနဲ့နံတို့ရဲ့သဘာဝကိုသိပြီးရင်ယုံနံသဘာဝတို့ဟာဖြစ်ပြီးရင်ပြဋ္ဌာန်းကြီးပဲဖြစ်တော့မမြဲတဲ့အိဋ္ဌာဖြစ်တယ်လို့ဉာဏ်နဲ့ပြီးရင်ဝိပဿနာဉာဏ်ဖြစ်ပြီးယုံပေါ်မှာပဲမြင်မြင်နံပေါ်မှာပဲမြင်မြင်ဘာဉာဏ်ဖြစ်ဝိပဿနာဉာဏ်ဖြစ်တယ်လို့ယောဂီတို့စိတ်ထဲမှတ်ထားရမှာဟုတ်ကလားအဲ့တော့ယောဂီတို့အရှုခံနဲ့အရှုဉာဏ်လို့ခေါ်တယ်ကြားလားဘာနဲ့ပါအရှုခံနဲ့အရှုဉာဏ်အရှုခံဒီအနည်းချုပ်ပြောရင်ဘာနဲ့ပါယုံနဲ့နံအဲ့ဒီယုံနဲ့နံကအခြေအနေရခွဲခြားပြလိုက်တာနာမည်အပြင်ဘယ်နှမျိုးရ36မျိုးသာစက္ကကျူးရှင်သာတင်မယ်ဆိုရင်ပတ်စံတော်တော်ရမှာဟုတ်သလားခဏခဏသင်နေရလို့ပတ်ကျူးရှင်သာတင်မယ်ဆိုပတ်စံတော်တော်ရမှာစာဆက်ကခေါင်းစဉ်6မျိုးတစ်မျိုးတစ်မျိုးသောခေါင်းစဉ်ရအောင်မှာ6မျိုးစီရှိမနေဘူးလားခေါင်းစဉ်6မျိုးကိုစာတစ်ခုတစ်ခုစီမှာ6မျိုးစီပါလို့ဆက်ကပေါင်းလိုက်တော့စာဆက်ကအဲ့ဒါနဲ့ရှင်းအောင်တော့မပြောတတ်တော့ဘူးဟုတ်လားအဲ့တော့66လီအရှုခံ36နာမည်အပြင်သာအရှုခံ36ခေါ်တာတကယ်အနည်းချုပ်တော့ဘာနဲ့ပါယုံနဲ့နံယုံနံရဲ့သဘာဝလက္ခဏာကိုမြင်အောင်ကြည့်တတ်ရတယ်ဆိုကြပါစို့ဝေဒနာခံစားမှုသဘောမလားအဲ့ဒါသဘောခန္ဓာလို့ခေါ်တယ်ခံစားမှုသဘောလေးဖြစ်ပြီးရင်ပြက်ခံစားမှုသဘောသည်ဖြစ်ပြီးရင်ပြက်အဲ့ဒါသဘောခန္ဓာလို့ခေါ်တယ်သဘောခန္ဓာကိုဖြစ်ပြက်မြင်ရင်ဝိပဿနာဉာဏ်ဖြစ်ပြီဟုတ်ပလားအဲ့တော့ယောဂီတို့ဘုံဘုံပြောတယ်အာယုန်နဲ့ဒေါရပေါင်းစုံနဲ့ပေါင်းစုံတိုင်းခန္ဓာဘယ်နှပါပေါ၅ပါပေါ်တယ်ခုနကပဲပြပြီးပြီဟုတ်သလားဒီနောက်တစ်ပတ်တလားကြာတော့တခါပြတာပေါ့ဟုတ်ပလားမလို့စိတ်ကြည်ကြည့်လိုက်တာအာယုန်နဲ့ဒေါရပေါင်းစုံနဲ့ပေါင်းစုံတိုင်းခန္ဓာဘယ်နှပါပေါ်လဲဒီပြောပါမြိုင်းရင်လည်းနားရှင်တယ်ဆိုတော့ဒါနဲ့တူတယ်ပြောလုံးဝရှိတော့ဟုတ်ကလားအဲ့ဒါကိုယ်ကလည်းကိုညက်နေအေးစီစီပဲဘိုးလေးကလည်းအေးတဲ့တရားတိုင်ခိုင်းမယ်ဆိုတော့ဆရာတော်ဘုရားလာပြီးတော့ဒီမှာစာရွက်နဲ့ခေါင်းစဉ်လာချပေးတယ်အဲ့တော့ချပေးတော့ကိုယ့်ဘက်သွားနေနေဒီဘက်ပြန်လဲရတာဟုတ်လားပထမတော့အလုပ်ပေးတရားဟောမယ်အေးစီစီဟောပြီးတော့ဆင်းသွားမယ်ပေါ့ဘဟုဘူးကိုရောမြတ်ကလာပြီးတော့ဒီမှာခေါင်းစဉ်နဲ့လွယ်နေတယ်တဲ့သူကခေါင်းစဉ်နဲ့ပြေးထတာမလုပ်ပါနဲ့ဆိုတော့မရှိမှလာလောက်ထားတယ်အရိယကိုယုကာယဖုန်ကြီးရဟုတ်သလားသူများလူကြီးမျိုးဝဲဆောင်ပြီးတော့ပြောတာမဟုတ်ဘူးနော်စာသင်တယ်လို့စာသင်နေတဲ့ဘုန်းကြီးအော်ခစ်ပြီးတော့ဟုတ်သလားဒါတော့မှပဲအကြောင်းကလေးတွေဆိုရင်ဒီပြစ်စကားတန်တွေပါသေးတယ်ဟုတ်လားဒီမှာမပါဘူးနော်တော်သေးတာပေါ့စိတ်ဆိုးတဲ့အတန်းတို့လားမနစ်သက်ဘွယ်အတန်းတို့မပါဘူးကလေးတွေနဲ့ဆိုရင်တော့အဲ့ဒါဆုံးနေတော့တာပဲဟုတ်လားအဲ့တော့ကလေးတွေနဲ့စာချရင်မိုက်ကိုပိတ်ပြီးတော့စာချရတယ်လူမကြရင်စူတာတို့ငေါတာတို့မရှိဘူးလားရှိတယ်ယောဂီတို့ကမလုပ်ပါဘူးနော်ပါသလားမပါပါဘူးဟုတ်သလားပါရမယ့်နေရာမဟုတ်ဘူးလေဟုတ်သလားကဲဒါဆိုလို့ရှိရင်စဆက်ကဆိုတဲ့သဘောကိုနားလည်ပါလားအဲ့ဒါမွေအမိဘက်ကကျွတ်တဲ့ကယနေ့အထိအမြဲတမ်းအာယုံ၆ပါးနဲ့ဒေါရ၆ပါးတမျိုးမဟုတ်တမျိုးပေါင်းနေတာမလားကြီးပေါင်းတိုင်းပေါင်းတိုင်းခန္ဓာဘယ်နှပါးပေါ်ပေါ်လာတဲ့ခန္ဓာကိုနှိမ့်ချတော့ဘာနဲ့ပါယုံနဲ့နာမည်ရှိတယ်။ဘာကိုပဲမြင်မြင်ယုံနဲ့ဘာကိုပဲကြားကြားယုံနဲ့ဟုတ်လားဘာကိုပဲစားစားယုံနဲ့နံလို့ဒီလိုပဲသိရတယ်မို့လား။အေးသိပြီးတော့အဲ့ဒီယုံနံတို့ရဲ့သဘာဝလက္ခဏာကိုမမြင်ဘူးလို့မြင်အောင်ကြည့်ရင်အနိစ္စထင်တယ်။အနိစ္စထင်ရင်ဝိပဿနာဉာဏ်ဖြစ်တယ်ဟုတ်လား။ဝိပဿနာဉာဏ်ဖြစ်ရင်နားထောင်။သင်္ခါရဏံသူဘာဝိတဝါပါပံစိတ်တံဤဝါရီသေခါရဏံယုတ်တဓမ္မသင်္ခါရဏတို့သဘောတရားအမှန်ကိုသူဘာဝတ္တဝါဉာဏ်ဖြင့်မြင်အောင်ကြည့်နိုင်မယ်ဆိုရင်ဟ
ဘာဘာမကောင်းမှုမှာစိတ်တန်စိတ်ကိုနိဝရီတားမြစ်ပြီးသားဖြစ်တယ်တဲ့ဟုတ်သလားအကုသို့ဖြစ်သေးလားမဖြစ်တော့ဘူးယုံနာနာမသင်္ကာရတွေအပြစ်ပြစ်မှန်ကိုဉာဏ်နဲ့မြင်အောင်ကြည့်နေလို့ဝိပဿနာဉာဏ်ဖြစ်နေတဲ့အခါမဲ့ဒီဘူတွေမရရင်လည်းဘာမှအာပငယ်နဲ့အနိုင်ဆုံးတော့ဘာကိုကာကွယ်ပြီးသားအကုသို့မဖြစ်အောင်ကာကွယ်ပြီးသားဒီလိုမှမဟုတ်ချင်လေအာယုန်နဲ့ဒွါရပေါင်းစုံတဲ့အခါမှာကိုယ့်ရဲ့စိတ်ကိုတတိကမထားဘူးဆိုစိတ်ထဲပါဝင်မှာကိလေသာဝင်မှာဘယ်နဲ့အကုသို့ဝင်ရမလဲကိလေသာဝင်မှာဟုတ်လားအဲ့ဒီကိလေသာရဲ့စိတ်ဆောင်မှုကြောင့်ဖြစ်ပေါ်လာတဲ့ကာယကံဝစီကံမနောကံဒီဘာကံအကုသို့ကာယကံဝစီကံမနောကံဖြစ်တော့သေးပြီကာမဘဝပစ္စယပစ္စုပန်အကြောင်းပေါ်သွားရင်မလားကာမဘဝပစ္စယအပေဇာတိတဲ့ကောင်းလားမကောင်းဘူးလားဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကလေနခတိကသုတ်တံမှာလက်သေးလေးပေါ်မှာမြုံမုံလေးတင်ပြီးတော့တိရသာနဲ့ဟောကြည့်လို့ဇသားတို့ငါဖေရလက်သေးပေါ်မှာရှိတဲ့မြုံမုံနဲ့အဲ့ဒီမဟာပရဝိပကြီးမှာရှိတဲ့မြုံမုံဘယ်မြုံမုံကများတယ်လဲလို့ပြီးတော့တိရသာနဲ့ပြီးတာမလားဖြေရတာပေါ့အမွေးရှိတော့ဖြေမြတ်စွာဘုရားမြတ်စွာဘုရားလက်သေးကောင်ကမြုံမုံလေးကပြောเสียရမရှိမဟာပရဝိပကြီးမှာရှိတဲ့မြုံမုံတွေကအလုံးအလုံးများပြားလာပါလေဗျာလို့ဖြေတော့သူကပြောပြီးခြေသားတို့ဒီတိုင်းပဲတဲ့တတ္တဝါတရားပွင့်လွန်နေစာရောက်တဲ့အခါမှာကောင်းရာသူဂတိကိုရောက်သွားတဲ့ပုဂ္ဂိုလ်များကငါဖေရလက်သေးကွန်ဘောကမြုံမုံတော့ပဲရှိရဲ့ဟုတ်လားအပေလေးပါဆိုတဲ့ဆင်းရဲဒုက္ခရောက်သွားတဲ့တတ္တဝါတွေကတော့အဲ့ဒီမဟာပရဝိမြေကြီးကမြုံမုံတော့များတယ်ဆိုတော့ကြောက်เสียမကောင်းဘူးလားကဲတို့ကဘယ်ပံမှာပါလဲလက်သေးကွန်ပေါ်မှာပါတယ်ဟုတ်သလားလက်သေးကွန်ပေါ်မှာပါခွင့်ရတာတဲ့တို့တွေသာသနာလို့ခေါ်တဲ့ဘုရားဟောတဲ့တရားတွေလည်းမကြုံပါဘူးလားမကြုံပါဘူးတီးခွင့်လိုက်တာကျင့်သုံးခွင့်ကောမရဘူးလားအေးရနေတဲ့ခိုက်တံမှာဟုတ်သလားတတ်နိုင်မများကြိုးစားရင်ဖြင့်ဒီဘဝမရခဲ့ရင်တော့နောက်ဘဝမရဖူရဖို့အတွက်အထောက်ပံ့ပါရမီများဖြစ်အောင်စာဇက်ကတုတ်တံကိုနမူနာယူပြီးတော့ဟုတ်သလားကြိုးစားကြပါလို့တိုက်တွန်းရင်းနဲ့သာဓုသုံးကြီးခေါ်ပြီးတော့ဒီကုန်းကပတ်ဆုံးသက်ကြရအောင်သာဓုသာ